သမားစစ်စစ်တော်တော်များပါလေဟိုလုတ်ပေးကြတာလေအထူးကြောင့်လည်းပေါ့နော်နည်းနည်းအကြောင်းတရားလေးတွေမကင်းစင်စားလေးရှိရပေါ့ 100% စစ်စစ်မဖြစ်ဘဲနဲ့ဒီမိုကရေစီဖြစ်ပါတယ်လို့ဘလို့မှပြောလို့မရအောင်အော်ဒါပြင်းနေမှာကျွန်တော်အောင်နိုင်ရေးအတွက်ပေါ့နော်ပဲစလန်လူရိုက်နေတာပေါ့နော်ကျွန်တော်ဒါပြီးခဲ့ပေါ့နော်ပြီးခဲ့တလားလို့တော့တရားနေပြီးတော့ကျွန်တော်ဒီဇန်လဲပေါ့နော်ဒီတန်ညုံးပိုင်းဆိုင်အောင်တိဆောက်နေတာပေါ့နော်ပြီးခဲ့တော့တေယုဆောက်ရွေးချယ်မှုတွေကမ်းလှမ်းမှုတွေနဲ့ပြီးတော့အမှရိုက်ပြတာပေါ့နော်အဓိကတော့ပေါ့နော်ဟိုတချို့ကြောင့်လည်းကိုဗစ်ရောဂါဖြစ်မှအကြောင်းလို့ကျွန်တော်ပေါ့နော်ရိုက်ကန်ရင်းပြီးမှပြတ်သွားတာရှိတယ်တချို့ကြောင့်အလုံးလေးရှိရလေးရှိတယ်ပေါ့နော်ဒါပေမဲ့ကျွန်တော်ယုံကြည်တာတော့လူပြေကသမားစစ်စစ်တေတော်တော်များပါတယ်ဟိုလုတ်ပေးနေတာလေအထူးကြောင့်လည်းပေါ့နော်နည်းနည်းအကြောင်းတရားလေးတွေမကင်းစင်စားလေးရှိရပေါ့ပေါ့ဒါပေမဲ့ကျွန်တော်တို့ကလည်းခက်တာတကူအများကြီးကိုလည်းကျွန်တော်ထင်မြင်နိုင်ဘူးလေအဲ့တော့ကိုယ်ဆက်လမ်းနဲ့လိုင်းမဲ့ကိုယ်ဆက်လမ်းနဲ့ညီမဲ့တို့ပဲရွေးပြီးလုပ်ဖြစ်တာပေါ့နော်ဒီနေ့တော့ဘတ်ကားဆိုပြီးဒီနေ့ကျတော့အဲ့လိုပုံစံနဲ့ပြောတော့ကျွန်တော်ရိုက်မှာမဟုတ်ဘူးလေအဲပြီးတော့ဒီနေ့စတိုရီကပြောချင်တဲ့အကြောင်းအရာလေးတွေနည်းများတော့ရှင်းမယ်ဆိုတော့လေကျွန်တော်နှစ်ပိုင်းလောက်ပြန်တွေ့ပင်များတွေ့ပင်မလားမသိဘူးပေါ့နော်အဲ့တော့ဒီနေ့ကတော့ထပ်ပြီးတော့အခုလိုမျိုးဟိုပုံပေါ်ဖန်တီးဖြစ်တဲ့အကြောင်းလေးပြောပြပေးပါဦးခင်ဗျာတပြိုဘာလို့လဲဆိုတော့ပေါ့ကျွန်တော်တို့ကပေါ့နော်လိုချင်တာဒီမိုကရေစီစနစ်ပေါ့နော်အဲ့တော့အခြေခံကိုတည်ဆောက်အောင်ပါလောလောဆယ်ကျွန်တော်တို့က9နှစ်နဲ့ဒါဒီမိုကရေစီစနစ်တစ်ခုလုံးပြည်ပြလာပြီလို့ပြောလို့မရသေးဘူးပေါ့နော်ပြီးတော့ဒီမိုကရေစီစနစ်ပြည်ပြဖို့ဆိုရင်ကျွန်တော်တို့ကရတာအပြေအဝမဲပေးနိုင်တဲ့အစ်စ်ဒီရအောင်ကျွန်တော်တို့ကပေါ့နော်ဝိုင်းရမယ်ဝန်းရမယ်အမေဟိုရောအမျိုးသားဒီမိုကရေစီဖွဲ့ချုပ်ဖို့ပေါ့ဘာလို့ဆိုတော့ 100% စနစ်မဖြစ်ဘဲနဲ့ဒီမိုကရေစီဖြစ်ပါတယ်လို့ဘလို့မှပြောလို့မရအောင်အခုဒီအခုရိုက်ကူးထားတဲ့ဒီ story ကိုလည်းဒါဒီလူမှု social မှာလည်းချပြမှာလားတခြားပုံမှာချပြလို့စီစဉ်ထားရလဲခင်ဗျာ။အော်ကျွန်တော်တို့ကတော့လူမှု social media ကိုပဲအဓိကထားမှာပေါ့နော်။ဘာလို့ဆိုတော့အခုကဒီ covid ကာလဖြစ်တဲ့အချိန်မှာကျွန်တော်က online ပဲအဓိကဒုသာဒီမိုကရေစီဝေချုပ်နေနဲ့ပေါ့နော်။ဟိုအတက်နိုင်ဆုံးဟိုဒီ COA ဆေးရမှာဆိုတော့လေ online ကိုအဓိကထားပဲ။သို့တော်ညာလည်းကြံနေပေါ့နော်မြည်သည့်media မဆိုကျွန်တော်တို့ကလိုလက် share နိုင်ပါတယ်လို့ယူရတာအသိပေးပါတယ်ဒီ channel ရပြချင်တယ်ကျွန်တော်တို့ကပေါ့နော်တကယ် video file site ကောင်းနဲ့ပေးဖို့ ready ပါပဲအသင့်သင့်ပါပဲလို့ဆိုပါတယ်လို့2015ကပြောင်းလဲချိန်တိုင်ပြီးတဲ့အခုရိုက်တဲ့ဒီဇလန်လေးကိုကျွန်တော်တို့ပို့ပြီးတော့ဘကြုံးမဆိုင်ရအောင်လူပညာဆိုင်ရအောင်ပြီးတော့ပြောချင်တဲ့ challenge တွေရအောင်ပို့ပြီးကျင့်တဲ့အားရပါတယ်ဒီ channel ကဒီနေ့ပြားမေးရမေးပါ view ဆက်ရတော့အခုတော့လေဒီ channel ဝင်ဌာနဆက်မှတ်ရတဲ့ CPN scan နဲ့ညာအောင်တစ်ချက် view ဆက်ရတော့ပေါ့နော်Okay. နောက်တစ်ချက်ကတော့လူလက်ဖန်ပြလို့ရတာဆိုတော့အခုဒီ social media မှာကြတော့ဟိုစက်စာလေးတင်စရာလို့ရိုက်ကူးလေးတင်စရာဘလို့ကိုပြောချင်တာလည်းပြောလို့ရတယ်ဆိုတော့ပေါ့နော်ကိုစိတ်ကြိုက်ဖန်ပြလို့ရတယ်ပေါ့နော်ဒါပေမဲ့အခက်အခဲတစ်ခုကတော့ covid ကာလဖြစ်တဲ့အတွက်သူ့ရဲ့ပေါ့နော်ဒီသတ်မှတ်ထားတဲ့စီးပင်းစည်းကမ်းတွေကိုကိုကချိုးပေါက်လို့မရတဲ့အတွက်တော့တော်တော်လေးတချို့ပေါ့နော်ဟာလေးကိုရှောင်ရရတာရှိတာပေါ့လူအုပ်ဖြစ်မဲ့ဟာလေးပါလေးပေါ့နေရာလေးတွေကသာပေါ့နော်ဟုတ်ဒါကြောင့်မယ်ကိုတို့နေဒါရကူရေးပြီးတော့သွားရဖြစ်တာလားခင်ဗျာကိုပိုင်းပါလေအဲမဟုတ်ဘူး story line ဟိုကအဲ့လိုနေတနေတရားတရားမှာပေါ့နော်အားကြောင့်မရဖြစ်တာဟိုဘေပြူရလို့လည်းမဟုတ်ပါဘူးနေတနေဆိုတဲ့သဘောတရားတစ်ခုနေနေပဲရိုက်တာဟုတ်ကဲ့ပါခင်ဗျာဟောအဓိကတော့ဒီ story တစ်ခုနေနေတော့ကျွန်တော်ပေါ့နော်ဟိုစစ်တမ်းနေမှာမဟုတ်ပါဘူးကြံနေပေါ့နော်ဟိုနေတွေမှာကျွန်တော်လုံနိုင်နေပေါ့နော်ဒီကျွန်တော်ပေါ့ရင်းနှီးရကျွန်တော်ဟိုကဖြစ်တဲ့ဒီထွတ်တော်အမှတ်လောင်းနေတဲ့မဲဆွေကာလတွေမှာကျွန်တော်လိုက်ပါဒီမှာရှိနေအောင်ပါပဲအဓိကတော့ကျွန်တော်ပြောင်းတယ်ဆိုတော့ကျွန်တော်ရဲ့တမ်းမရေးကြောင်းလေကျွန်တော်အနာယူနေရတာပါတော့ဗောနော်ဒါပေမဲ့သို့တော်냐လဲဒီအချိန်မှာတော့ဗောနော်ဟိုကိုတက်နိုင်တဲ့တောင်းတာအားတွေပါနေတယ်အဲ့တော့ဗောနော်ကိုတမ်းမရေးကိုခဏမေ့ထားတယ်ပြီးတော့ကိုယ့်အောက်သတိထားနေတယ်ဒီဟာကိုဗောနော်ဒီ2020 election မှာကိုတက်နိုင်တဲ့အားနဲ့ပါဝင်မယ်ဆိုတော့သိနေပဲကိုပါပါတယ်ဒီကိုရဲ့ဗောနော်ရဲတောက်ဒီကိုရဲ့ပါဝင်တေဥဆောင်ပေးတဲ့တေဥဆောင်တို့လည်းရန်ကျေးဇူးတင်ပါတယ်။ဘာလို့ဆိုတော့ဒီတော့ covid ကာလကြီးထဲမှာဟောပြီးရခါကြတော့ဗောနော်တကယ်ဟိုစိတ်သက်ရှိနေပေါ့နော်။ဟိုသိဝေးရပေးတယ်ပူတိုင်းလည်းဝေးရောက်တေဥဆောင်ပေးတယ်မြစ်တာနဲ့ဆိုတဲ့ခါကြတော့ဘာပြောတော့ဒီတေဥဆောင်တို့တကယ်ဟိုတနည်းအားလည်းကျွန်တော်ဒီစပြီးရိုက်ခန်းဒီမှာကျွန်တော်ပြောပါတယ်တကယ်ကျေးဇူးတင်ပါတယ်တကယ်လေးစားပါတယ်ပူတဲ့အကြောင်းမှာနောက်ပြည်သူတွေကလည်းပေါ့နော်အခုလိုမေစုအတိုင်းဝေးရတာပြတော့အရှမ်းပြောတယ်ကျွန်တော်အဲ့တော့ဟုတ်ကဲ့ဒီဖန်တီးမှုရောဘယ်တော့လောက်ဒါခံစားရမှာလဲခင်ဗျာပြည်သူတွေကလေအဲ့ဒါကိုလေဟိုကျွန်တော်ကလည်းအမှရဲလက်စားရှိဆုံးနည်းနည်းလေးတော့ပြောရခဲ့ပါကျွန်တော်ဒီမှာလည်းဒေါလာဇာတ်တော့ကျွန်တော်တို့ဟောတော့ဒါကျွန်တော်တို့ဆိုရှယ်မီဒီယာပေါ်တင်ပြမယ်လို့ဟောတော့ထင်ပါတယ်